ဖိုးမချန် channel လေးကိုကြည့်ရှုအားပေးကြတဲ့ညီကိုများအားလုံးပဲမင်္ဂလာပါဒီနေ့တော့ဇန်နဝါရီလ6ရက်နေ့ရက်မနက်ခင်းပိုင်းရထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါပထမဆုံးသတင်းတစ်ခုအနေနဲ့ကြည့်ရမယ်ဆိုလိုချင်တော့အာဆင်နယ်အသင်းတာဝန်ရှိသူကတော့ခွင့်လင်ကစားမပြီးသူမိုဟာမက်အန်နီကိုတော့ဘဲကလေးအသင်းကိုမှလက်လွတ်သွားမှာမဟုတ်ဘူးလို့ဆိုသွားခဲ့ပါတယ်အာဆင်နယ်အသင်းအတွက်ဒီဟာဒီပြိုင်ပွဲတွင်19ပွဲအထိကစားပေးထားခဲ့တဲ့ခွင့်လင်ကစားမပြီးသူကသုံးမဲ့ပါတီရောက်ရှိလာပြီးခဲ့တဲ့နောက်ပိုင်းမှာပွဲထွက်ခွင့်နဲ့ယုံကန်နေခဲ့ရတယ်ဆိုပေမဲ့လက်ရှိမှာပါတီတန်ရာရရှိနေကြတာကြောင့်အာဒီတာကတော့ဒီကစားမကိုလက်လွတ်ဖို့မပြင်ဆင်ထားခဲ့တာလည်းဖြစ်ပါတယ်ဒါပြင်လက်ရှိမှာဆိုလို့ကျွန်တော်၎င်း36ပွဲတိတိကစားပေးထားခဲ့ပူတဲ့ပြစ်စစ်တဲ့တင်ကခေါ်ယူဖို့ကြိုးပမ်းနေကြတာဖြစ်လို့ဇန်နဝါရီကာလမှာနေအငားပြောင်းရွှေ့ခြင်းနဲ့ခေါ်ယူဖို့အတွက်ကြိုးပမ်းလာခဲ့တာလည်းဖြစ်ပါတယ်။အာဒီတာကိုယ်တိုင်ကတော့၎င်းကစားမရဲ့နေရာကိုပုံမကောင်းမွန်တဲ့ကစားမနဲ့အစားထိုးထားခဲ့တယ်ဆိုပေမဲ့သုံးမဲ့ပါတီတန်ရာရရှိနေကြတဲ့အကြောင်းဒီကစားမကအရေးကြီးနေကြတာပါ။ဒါပြင်ကစားမဖြစ်သူမိုဟာမက်အန်နဒီကလည်းလက်ရှိဒီရာဒီမှာပြိုင်ပွဲဆုံးအာဆင်နယ်တင်တဲ့19ပွဲတိကစားပေးထားခဲ့တာကြောင့်အာဒီတာကတော့ဒီကစားမဟာအရေးကြီးတဲ့ကစားမတူဖြစ်တယ်လို့ဘလိုနီးနဲ့မှလက်လွတ်သွားမှာမဟုတ်ဘူးလို့ဆိုသွားခဲ့တာလည်းဖြစ်ပါတယ်။အဲကြောင့်လက်ရှိမှာဆိုလို့ကျွန်တော်ဘီစစ်တက်ကအပြင်းအထန်ခေါ်ယူဖို့စိတ်ဝင်စားမှုတွေရှိနေကြတာဖြစ်တယ်လို့တခြားအီဂျစ်ကလပ်အသင်းတွေကလည်းခေါ်ယူဖို့စိတ်ဝင်စားနေကြတယ်ဆိုပေမဲ့ကစားမဖြစ်သူကတော့အာဆင်နယ်အသင်းမှာလည်းဆက်လက်ရှိရဖို့များနေကြပါတယ်။တခါနောက်တဲ့ဆက်လက်ကြည့်ရမယ်ဆိုလို့ကျွန်တော် Norway City တင်းရဲ့တာဝန်ရှိသူကလက်ရှိမှာကစားမဖြစ်သူကန်ဝဲ၊အီမီလီယာနိုပွင်တီးယားနဲ့မက်စ်အာရွန်ကိုတော့ဘက်ကလက်တင်းကိုမှဘလူကန်လန်းမှုမျိုးနဲ့ပဲကန်လန်းလာပါစေဘက်ကလက်တင်းကိုမှရောင်းချသွားမှာမဟုတ်ဘူးလို့ဆိုသွားခဲ့ပါတယ်။ Norway City ကတော့လက်ရှိမှာပြီးခဲ့တဲ့ရာသီကနေပြီးတော့၎င်းတို့တန်းစင်းသွားခဲ့တာကြောင့်ဒီရာသီမှာပြန်လည်တန်းတက်နိုင်ဖို့ကြိုးပမ်းနေကြတာဖြစ်လို့အဲ့လိုမျိုးကာလာတော်တွင်မှ၎င်းတို့ရဲ့အဓိကကစားသမား၃ယောက်ကိုခေါ်ယူဖို့အတွက်ဥရောပကလက်တင်းအများစုကကြိုးပမ်းနေကြတာကြောင့်လက်လွတ်သွားမှာမဟုတ်ဘူးလို့ဆိုသွားခဲ့တာပါ။တောင်မန်ကစားမဖြစ်သူကန်ဝဲနဲ့အီမီလီယာနိုပွင်တီးယားအပါဝင်နောက်ခံကစားမဖြစ်သူမက်စ်အာရွန်တို့ကတော့ပရီးမီးယားလိဂ်ကလပ်တင်နေတာမကစပိန်လာလီဂါကလပ်တင်တွေကလည်းခေါ်ယူဖို့စိတ်ဝင်စားနေကြတာပါသို့တော်လည်းလက်ရှိမှာ2020-2021ခုနှစ်ပိုလုံးရာသီကုန်ဆုံးမှာကတန်းပြန်လဲတက်တန်မှုအတွက်ကြိုးပမ်းနေကြတာကြောင့်အရေးကြီးတဲ့ကစားမတွေကိုရောင်းချသွားမှာမဟုတ်ဘူးလို့ဆိုကြတာလည်းဖြစ်ပါတယ်နောက်ခံကစားမဖြစ်သူမက်စ်အာရွန်ကတော့ဘာစီလိုနာနဲ့မန်ချက်စတာယူနိုက်တက်တင်တို့ကအပြင်းအထန်ချိတ်ဆက်နေကြတာဖြစ်လို့အဲဗာတန်တင်ကလည်းစိတ်ဝင်စားနေကြတာပါအီမီလီယာနိုပွင်တီးယားကတော့အာဆင်နယ်တင်ကစိတ်ဝင်စားနေကြတာဖြစ်ပေမဲ့တောင်မန်ကစားမဖြစ်တဲ့ကန်ဝဲကိုတော့ပရီးမီးယားလိဂ်ကလပ်တင်းတော်တော်များများကခေါ်ယူဖို့အတွက်စိတ်ဝင်စားမှုတွေရှိထားခဲ့ကြတာလည်းဖြစ်ပါတယ်။ဒီကနောက်တဲ့ဆက်လက်ကြည့်ရမယ်ဆိုလို့ရှင်တော့ Crystal Palace တင်ရဲ့အားထားရတဲ့တောင်မန်ကစားမတယောက်ဖြစ်သူ Jeffrey Shelap ကတော့လက်ရှိမှာ၎င်းရရှိခဲ့တဲ့ဒဏ်ရာကြောင့်3လကတည်းကအနားယူရတော့မယ်လို့ဆိုသွားခဲ့ပါတယ်။မိပြပြီးသူ Ryan Hodgson တွေ့တော့ဇန်နဝါရီပြောင်းချိန်မှာကစားမအသစ်တယောက်ကိုထပ်မံခေါ်ယူဖို့အတွက်ကြိုးပမ်းထားခဲ့တာဖြစ်ပေမဲ့ကလပ်တင်းတောင်ရှိသူတွေကနောက်ထပ်ကစားမတယောက်ထပ်မံခေါ်ယူပေးဖို့ကိုတော့လက်တွန့်နေခဲ့ကြတာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့နေ့ကကစားခဲ့တဲ့ Sheffield United တင်တဲ့ပွဲစဉ်မှာအနားရရှိခဲ့တဲ့ပွဲစဉ်မှာဒဏ်ရာရရှိသွားကြတာပြီ။ကစားမဖြစ်သူကတော့၎င်းရရှိခဲ့တဲ့ hamstring injury ကြောင့်အနည်းဆုံး3လခန့်ဒီအနားယူရတော့မှာလည်းဖြစ်ပါတယ်။ဤပြပြီးသူ Ryan Hodgson အတွက်တော့ဒါဟာတော်တော်လေးကိုကောင်းခဲစရာဖြစ်နေကြတာဖြစ်တာကြောင့်ကစားမအသစ်တွေနဲ့အစားထိုးဖို့ကြံရွယ်ခဲ့ပြီးမြဲလက်ရှိမှာကလပ်တင်းတာဝန်ရှိသူတွေကဝယ်ယူပေးဖို့အတွက်တော့ဆန္ဒသိမ့်မရှိတာကြောင့်ဤပြပြီးသူတော်တော်အခက်တွေ့နိုင်ပွဲရှိနေကြတာပါ။ဒီကနောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ရှင်တော့ Manchester City တင်းရဲ့ဤပြပြီးသူ Pep Guardiola ကတော့ကွင်းလင်ကစားမဖြစ်တဲ့ Kevin De Bruyne ဟာ City တင်းကကန်လန်ကြတဲ့စာချုပ်တွေကိုပယ်ချခဲ့တာနဲ့ပတ်သက်ပြီးတော့အန်အော်ချင်းမရှိပဲလာမင်းဒီမှာကလပ်အသင်းနဲ့တူစာချုပ်တရံထက်မှန်တိုးပြီးတော့ချုပ်ဆိုနိုင်နေမယ်လို့ယုံကြည်ထားကြောင်းဆိုသွားခဲ့ပါတယ်။အသက်29နှစ်အရွယ်ကစားမဖြစ်သူ Kevin De Bruyne ကတော့လက်ရှိ Manchester City တင်းနဲ့တူတပည့်လောက်ကလာစားပေါင်2,800ရရှိနေကြတာဖြစ်လို့2023ခုနှစ်တည်တန်းရှိတဲ့တရက်ကိုပိုင်ဆိုင်ထားခဲ့တာလည်းဖြစ်ပါတယ်။ Manchester City တင်းတာဝန်ရှိသူတွေကတော့အသင်းမှာအရေးကြီးဆုံးကစားမကိုတော့လက်ရှိလာမယ့်နေ့ဒီမှာလက်မလွတ်ချင်ခဲ့တာဖြစ်လို့ကလပ်အသင်းမှာပဲ၎င်းကစားမရဲ့ပွားကိုဒါကုံဆုံးသွားစေချင်နေကြတာပါ။အဲကြောင့်နောက်ထပ်အနည်းဆုံး3နှစ်တရံရှိတဲ့စာချုပ်တရကိုထပ်မံတိုးပြီးတော့ချုပ်ဆိုနိုင်ဖို့အတွက်ပြင်ဆင်ထားခဲ့တာဖြစ်ပေမဲ့၎င်းတို့ကန်လန်ခဲ့တဲ့တပတ်လောက်ကလစာငွေဟာပေါင်3သိန်းခန့်ပဲရှိတာကြောင့်ဒီဘရိုင်းကတော့စိတ်ပျက်စွာနဲ့ညင်းပယ်ခဲ့တာလည်းဖြစ်ပါတယ်။အဲဒီကိစ္စနဲ့ပတ်သက်ပြီးတော့နီးပြပြီးသူ Guardiola ကတော့သူ့အနေနဲ့ဒီဘရိုင်းဟာကလပ်အသင်းပြောင်းလိုက်မယ်ဆိုတော့ယုံကြည်ခြင်းမရှိကြောင်းဒါပေမဲ့ဒါအပြင်လာမယ့်နေ့ဒီမှာကလပ်အသင်းမှာပဲဆက်လက်ရှိနေလိမ့်မယ်ဆိုတော့ယုံကြည်ကြောင်းဆိုသွားခဲ့တာဖြစ်လို့ကလပ်တင်းရဲ့တာဝန်ရှိသူတွေကလည်းတိုက်တန်လဲလौခလာစာတရနဲ့သူတို့တွေကန်လန်လိမ့်ကြမယ်ဆိုပြီးတော့ယုံကြည်ထားကြောင်းဆိုသွားခဲ့ပါတယ်။လက်ရှိမှာဆိုလို့ကျွန်တော် Kevin De Bruyne ကိုဘယ်ကလပ်တင်းကမဆိုခေါ်ယူခြင်းနဲ့စံသားရှိနေခဲ့ကြတယ်ဆိုပြီးမဲ့ကစားမနဲ့ပတ်သက်ပြီးတော့အပြောင်းအရွှေ့နေရဒီမှာများစွာသတင်းပေါ်ထွက်ထားခဲ့ခြင်းမရှိပဲကစားမကိုယ်တိုင်ကလည်းတိုက်တန်နဲ့လौအားကနှုံးကိုပြီးချင်မယ်ဆိုပါကကလပ်တင်းမှာဆက်လက်ရှိနေဖို့အတွက်ဒါမျှော်မှန်းထားခဲ့တဲ့ကစားမတယောက်လည်းဖြစ်ပါတယ်။ဒါကြောင့်အခုလက်ရှိချိန်မှာတပတ်ကိုပေါင်2,800ရရှိနေခဲ့တာကိုတပတ်ကိုပေါင်3သိန်းနဲ့ထပ်မံကန်လန်ခဲ့တာကြောင့်ကစားမဖြစ်သူကစိတ်ပျက်နေကြတာပါ။Manchester City တင်းရဲ့တာဝန်ရှိသူတွေကတော့ De Bruyne ကပယ်ချခဲ့ကြတဲ့လာမယ့်နေ့ဒီမှာမတူညီတဲ့ကန်လန်မှုမျိုးနဲ့ထပ်မံကန်လန်ရဖို့အတွက်တော့ရှိနေကြတာလည်းဖြစ်ပါတယ်။ဒါကနောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ကျွန်တော်ဖူဟန်တင်းရဲ့နီးပြပြီးသူစကော့ပါကာကတော့လက်ရှိ Newcastle မှာပုံမှန်ပွဲထွက်ခွင့်ပြောင်းဆိုးနေတဲ့အသက်32နှစ်ပြည့်တိုက်စစ်ကစားမပြီးသူ Dwight Gayle ကိုခေါ်ယူဖို့အတွက်တော့စိတ်ဝင်စားနေကြပါတယ်။
နျူကာဆယ်တင်မှာပွဲထွက်ခွင့်တွေမရရှိခဲ့တာဖြစ်သလိုရန်ဖန်ရန်ခါမှသာပွဲထွက်ခွင့်တွေရရှိနေတဲ့တောင်းစားမှဖြစ်သူကတော့ကလပ်တင်းကနေပြောင်းရွှေ့မယ်ဆိုပြီးတော့တည်င်းနေထွက်ပေါ်ထားခဲ့ခြင်းမရှိဘူးဆိုပြီးမဲ့ဇန်နဝါရီမှာတင်ဖူဟန်တင်းကတိုက်စစ်မြင့်တင်ကိုကျိုးပန်းနေကြတာကြောင့်ဒီကစားမှဖြစ်သူကိုပုံမှန်ပွဲထွက်ခွင့်ပေးပြီးတော့ထပ်မံကလန်သားဖို့ပြင်ဆင်နေကြတာပါဒီပြပီသူစကော့ပါကာရဲ့ဖူဟန်တင်ကတော့လက်ရှိမှာဒီယာဒီမှာပရီးမီးယားလိဂ်ရလဒ်တွေများစွာခြေသွမ်းကောင်းမွန်ခြင်းမရှိခဲ့တာကြောင့်လက်ရှိမှာဆိုလိုချင်တော့အားနည်းမှုတွေရှိနေတဲ့အဆုံးသက်ပိုင်းတွေလိုအပ်နေတဲ့တိုက်စစ်ပိုင်းကိုတော့ Dwight Gayle နဲ့တူထပ်မံအစားထိုးဖို့ကြံရွယ်လာခဲ့တာလည်းဖြစ်ပါတယ်။31နှစ်အရွယ်ရှိဖြစ်တဲ့၎င်းတိုက်စစ်ကစားမကြီးဖြစ်သူကတော့နီးပြပီသူစတီဗီရိုရဲ့လက်ထမပုံမှန်ပွဲထွက်ခွင့်တွေမရရှိပဲလက်ရှိနောက်ပိုင်းပွဲစဉ်တွေမှာခြေသွမ်းနေပါပျောက်ဆုံးလာခဲ့တာကြောင့် Newcastle တင်းရဲ့ဘက်ကတော့ကစားမကိုရောင်းချဖို့အတွက်ကြံရွယ်ထားခဲ့တာပါ။အဲကြောင့်ဇန်နဝါရီပြောင်းရွှေ့မှာတင်းဖူဟန်တင်းကခေါ်ယူဖို့အတွက်ကြိုးပမ်းလာခဲ့တာဖြစ်သလိုအမန်နဂေယောစကော့ပါကာအနေနဲ့၎င်းတို့ရဲ့တိုက်စစ်ကိုပြန်လည်အင်အားဖြည့်တင်းနိုင်မှာမလားဆိုတော့စိတ်ဝင်စားပွဲစောင့်ကြည့်ကြရမှာပါ။ဒီခါနောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ချင်းတော့တော်တရန်ဟော့စပါတင်းရဲ့တာဝန်ရှိသူတွေကလက်ရှိအဓိကကစားမနှစ်ယောက်ဖြစ်တဲ့ဆွန်ဟောင်းမင်းနဲ့ဟယ်ရီကိန်းတို့ကိုစာချုပ်တက်တန်းထပ်မံတူပြီးချုပ်ဆိုနိုင်ဖို့ညှိနှိုင်းဆွေးနွေးမှုတွေပြုလုပ်နေတာကိုခေတ္တကဏရပ်ဆိုင်းထားလိုက်တယ်လို့သိရပါတယ်။လက်ရှိမှာ UK နိုင်ငံတောတွင်မှာဆိုလို့ချင်းတော့ COVID-19 ကိုကူးစက်နှုန်းတွေများစွာမြင့်တက်လာခဲ့တာကြောင့်ကလပ်တင်းရဲ့လာမယ့်အနာဂတ်မှာငွေကြေးဆိုင်ရာတွေကိုဒုက္ခရောက်သွားမှာဆိုတော့ကြောင့်လက်ရှိအဓိကကစားမနှစ်ယောက်ဖြစ်တဲ့ဟယ်ရီကိန်းနဲ့ဆွန်ဟောင်းမင်းတို့ကိုနှစ်ယောက်လုံးကိုတက်တန်းတူဖို့အတွက်ညှိနှိုင်းဆွေးနွေးမှုတွေကိုတော့ပြန်လည်ရပ်ဆိုင်းထားခဲ့တာလည်းဖြစ်ပါတယ်။တိုက်စစ်ကစားမပြီးသူဟယ်ရီကိန်းကတော့2024ခုနှစ်တက်တန်းရှိတဲ့စာချုပ်တရကိုကလပ်တင်းနဲ့ပိုင်ဆိုင်ထားခဲ့တာဖြစ်လို့တောင်မှကစားမဖြစ်တဲ့ဆွန်ဟောင်းမင်းကလည်း2023ခုနှစ်တက်တန်းရှိတဲ့စာချုပ်တရကိုတော့ကျန်ရှိနေခဲ့သေးတာပါ။ဒါပြင်၎င်းတို့ကတော့တကယ်ကိုဥရောပကလပ်တင်းကြီးတွေကခေါ်ယူဖို့ကြိုးပမ်းလာမှုတွေကြောင့်ကလပ်တင်းတာဝန်ရှိသူတွေကတော့နောက်ထပ်အနည်းဆုံး3နှစ်တက်တန်းရှိတဲ့စာချုပ်ကိုထပ်မံတူပြီးချုပ်ဆိုဖို့အတွက်ညှိနှိုင်းဆွေးနွေးမှုတွေပြုလုပ်နေခဲ့ကြတာပါအခုရက်ပိုင်းတော်တွင်နေမှာဆိုလို့ချင်းတော့ဒါကိုရိုနာဗိုင်းရဲ့ကူးစက်မှုနှုန်းထားတွေကများစွာမြင့်တက်လာခဲ့တာဖြစ်လို့ကလပ်တင်းရဲ့ကွင်းထဲကိုလည်းပြည်သက်တွေပြန်လည်လာရောက်ဖို့မရှိခဲ့သေးတာကြောင့်ငွေကြေးဆိုင်ရာပြဿနာတွေကိုကြုံတွေ့ရမှာဆိုပြီးတော့ကစားမနှစ်ယောက်လုံးကိုစာချုပ်တက်တန်းထပ်မံတူပြီးချုပ်ဆိုဖို့ညှိနှိုင်းဆွေးနွေးမှုကိစ္စကိုခေတ္တကဏရပ်ဆိုင်းထားခဲ့တာလည်းဖြစ်ပါတယ်ဒါကနောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ချင်းတော့ Manchester United ရဲ့အသင်းရဲ့တိုက်စစ်ကစားမပြီးသူ Orient Igalo ကိုတော့လက်ရှိမှာ Qatar နဲ့ Saudi Arabia ကလပ်တင်းတွေကခေါ်ယူဖို့အတွက်စိတ်ဝင်စားမှုတွေမြင့်တက်လာခဲ့ကြပါတယ်။ United အသင်းနဲ့တူဇန်နဝါရီလ30ရက်နေ့မှာကလပ်တင်းနဲ့တူအငှားစာချုပ်တရံကုံဆုံးပြီးတော့ Chinese Super League ကိုပြန်လည်တွားရောက်ရမှာလည်းဖြစ်ပါတယ်။ဒါကြောင့်လက်ရှိမှာအသက်31နှစ်အရွယ်တိုက်စစ်ကစားမပြီးသူ Igalo ကိုတော့တရုတ်ကလပ်တင်းကိုပြန်လည်တွားရောက်ခြင်းမပြုခင်ပါနဲ့ Saudi Arabia နဲ့ Qatar ကလပ်တင်းတွေကခေါ်ယူဖို့အတွက်စိတ်ဝင်စားမှုတွေရှိနေခဲ့ကြတာပါ။32နှစ်ရွယ်တိုက်စစ်ကစားမကြီးဖြစ်သူကတော့ Edison Cavani ရောက်ရှိလာပြီးခဲ့တဲ့နောက်ပိုင်းပွဲထွက်ခွင့်တွေကိုအရင်ညာဒီလောက်မရရှိခဲ့ရတာဖြစ်လို့ဒီယာဒီမှာပရီးမီးယားလိဂ်ပွဲစဉ်တပွဲသာကစားပြီးထားရသေးတာပါ၎င်းတက်တန်းတိုးထားခဲ့တဲ့စာချုပ်တက်တန်းရ United တင်ဟာဇန်နဝါရီလ31ရက်နေ့မှာတိုက်စစ်ကစားမပြီးသူ Orient Igalo ကိုတရုတ်စူပါလိဂ်ထံပြန်လည်ဆီလို့ရမှာဖြစ်ပြီးအဲ့ဒီမတော်အတော်မတိုင်ခင်တည်းမှာဆိုလို့ရှိရင်ပဲတရုတ်ကလပ်တင်းတွေစီကနေပြီးတော့ Qatar နဲ့ Saudi Arabia ဘောလုံးကလပ်တင်းတွေကရရှိအောင်ခေါ်ယူဖို့တော့ကြိုးပမ်းလာမှုတွေရှိနေခဲ့ကြတာလည်းဖြစ်ပါတယ်တိုက်စစ်ကစားမကြီးပြီးသူ Orient Igalo ရဲ့ဘက်ကနေပြီးတော့ United တင်မှာဆက်လက်ရှိနေဖို့အတွက်ဘယ်လိုမျိုး offer ကိုမဆိုသူကစောင့်မျှော်ဖို့ကြိုးပမ်းနေကြတယ်ဆိုပေမဲ့နီးပြပြီးသူ Origina Social ကိုတိုင်ကကလပ်တင်မှာ Cavani, Martial နဲ့ Mason Green ကိုပါဝင် Marcus Rashford တို့လိုကစားမတွေရှိနေကြတဲ့ကြောင့်တိုက်စစ်ကစားမပြီးသူ Igalo ကိုတော့တက်တန်းတူမှာမဟုတ်တော့တာလည်းဖြစ်ပါတယ်။ဒါကနောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ချင်းတော့လက်ရှိမှာ Napoli တင်းရဲ့နီးပြပြီးသူ Gattuso ကတော့ကလပ်တင်နဲ့တူ2023ခုနှစ်တက်တန်းရှိတဲ့စာချုပ်တရကိုထပ်မံတူပြီးချုပ်ဆိုနိုင်ဖို့အတွက်သဘောတူညီမှုရရှိသွားခဲ့ပြီလို့သိရပါတယ်။နီးပြပြီသူကိုထပ်မံတက်တန်းတူဖို့အတွက်ဒါသဘောတူညီမှုရရှိခဲ့တဲ့ဆိုပေမဲ့လက်ရှိကလပ်တင်းရဲ့အဓိကကစားမဖြစ်သူကူလီဘာလီကိုတော့ရောင်းချရမယ့်အခြေအနေရင်ဆိုင်နေရပါတယ်။လက်ရှိအီတလီမှာလည်း COVID-19 ကိုကူးစက်မှုနှုန်းထားတွေရှိနေကြတာဖြစ်သလိုကွင်းထဲကိုကလပ်တင်းရဲ့ပြည်သက်တွေပြန်လည်ဝင်ရောက်ခွင့်မရရှိခဲ့သေးတာကြောင့်ကလပ်တင်းမှာဆိုလို့ကျွန်တော်လာမယ့်နေ့တွေမှာငွေကြေးဆိုင်ရာပြဿနာတစုံတရာနဲ့ကြုံတွေ့ရဖို့အတွက်အခြေအနေတွေများနေကြတာပါ။အဲကြောင့်လက်ရှိမှာဆိုလို့ရှိရင်တော့နာပိုလီတင်းရဲ့ဥက္ကဋ္ဌပြည်သူအိုရီလီယိုဒီလိုရန်တစ်အနေနဲ့လက်ရှိမှာပြီးခဲ့တဲ့နွေရာသီပြောင်းရွှေ့နေ့တွေကရောင်းချဖို့ညှင်းဆန်ခဲ့တဲ့နောက်ခံကစားမပြည်သူကူလီဘာလီကိုတော့မဖြစ်မနေရောင်းချမဲ့အရင်နဲ့ရင်ဆိုင်နေခဲ့ရတာလည်းဖြစ်ပါတယ်။29နှစ်အရွယ်ရှိဖြစ်တဲ့နောက်ခံကစားမပြည်သူကူလီဘာလီကိုတော့ပြီးခဲ့တဲ့နွေရာသီပြောင်းရွှေ့နေ့မှာ United, Liverpool နဲ့ Manchester City တို့လိုကလပ်တင်းတွေကခေါ်ယူဖို့အတွက်စိတ်ဝင်စားနေခဲ့ကြတာဖြစ်ပေမဲ့ကစားမကအသင်းမပြောင်းရွှေ့ချင်တာဖြစ်လို့ကလပ်တင်းတာဝန်ရှိသူတွေကလည်း၎င်းတို့တတ်မှတ်ထားကြတဲ့ပေါင်သန်း80ကိုပေးချေနိုင်ခဲ့ခြင်းမရှိခဲ့တာကြောင့်ရောင်းချဖို့ညှင်းဆန်ခဲ့ရတာပါတို့တော့လေလက်ရှိမှာဈေးကွက်တန်ကြီးယူရိုတန်60ခန်းဒီတန်ကြီးရှိတဲ့ဈာမဖြစ်သူကတော့ကလပ်တင်းနဲ့တူ2023ခုနှစ်တက်တန်းရှိတဲ့စာချုပ်တရကိုပိုင်ဆိုင်ထားတယ်ဆိုပြီးမဲ့လက်ရှိမှာငွေကြေးဆိုင်ရာပြဿနာတွေတစုံတရာကြုံတွေ့လာရမယ့်အခြေအနေရင်ဆိုင်နေခဲ့ရတာကြောင့်နာပိုလီတင်းကရောင်းချရမယ့်အခြေအနေရင်ဆိုင်လာခဲ့ရတာလည်းဖြစ်ပါတယ်။အဲကြောင့်ဇန်နဝါရီပြောင်းရွှေ့မှာရောင်းချဖို့ကြိုးပမ်းလာမှာဖြစ်လို့နယူယာတီပြောင်းရွှေ့မှာဆိုလို့ချင်းတော့မဖြစ်မနေရောင်းချသွားရခွဲရှိနေကြတာပါ။ဒီကနောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ရှိရင်တော့ဒီနေ့ညမှာရှင်ပိုင်ကစားမဲ့ AC Milan တင်းတဲ့ပွဲစဉ်မှာဂျူမန်တင်းရဲ့ကစားမနှစ်ယောက်ဖြစ်တဲ့ဒါကွာဒရာဒိုနဲ့ Alessandro တို့ကတော့ပါဝင်နိုင်မှာမဟုတ်ဘူးလို့သိရပါတယ်။လက်ရှိ AC Milan တင်းရဲ့ကွင်းကိုသွားရောက်ကစားဖို့အတွက်ခရီးထွက်ခြင်းမပြုခင်မှာကစားသမားတွေကို COVID-19 ဖြစ်စေမှုတွေပြုလုပ်ခဲ့တာဖြစ်ပြီး
အဲ့ဒီတဲကမှာတောင်ပန်ကစားမပြီးတဲ့ကွာဒရာဒိုနဲ့ပင်နောက်ခံကစားမပြီးသူအဲလက်ဆန်ဒရိုရူကတော့ဂျူပီတာအသင်းအတွက်နောက်ဆုံးကိုရိုနာပိုင်းနဲ့ကူးစက်ခံထားခဲ့ရတဲ့ကစားမတွေဖြစ်နေကြတာပါ။ဒါကြောင့်ဒီညမှာကစားမဲ့ AC Milan အသင်းရဲ့ပွဲစဉ်မှာဂျူပီတာအသင်းရဲ့အဓိကကစားမနှစ်ယောက်ပါဝင်သွားနိုင်မှာမဟုတ်တာကြောင့်ဂျူပီတာအသင်းတွေတော့အနည်းငယ်ဆိုသလိုအင်အားနည်းသွားသလိုဖြစ်နေကြတာဖြစ်သလိုလက်ရှိဥရောပမှာရှုံးပွဲမရှိသေးတဲ့တသင်းတော်ရက်ကျင်တဲ့ AC Milan အသင်းကရောဒီနေ့ပွဲစဉ်မှာသူတို့ရဲ့အခွင့်အရေးဖြစ်လာခဲ့တာပါ။ဒါကြောင့်ဤပြပီသူအန်ဒရယ်ပီယာလိုတွေ့တော့အလီကကစားမတွေပါဝင်နိုင်မှာမဟုတ်တာကြောင့်အကျက်ရိုက်နေကြရတဲ့ဆိုပြီးမဲ့ကလပ်တင်မှာအည်တွေးပြွားတဲ့ကစားမတွေတော့ဆက်လက်ရှိနေသေးလေဖြစ်ပါတယ်။ဟုတ်ကဲ့ဒါတွေကတော့ဇန်နဝါရီလ6ရက်နေ့ရက်မနက်ခင်းမှရထားတဲ့အားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးခဲ့တဲ့ညီမများအားလုံးကိုကျေးဇူးတင်ပါတယ်။